ဒီနေ့ကဘယ်လိုကြောင့်လာအားဖြစ်ပေးဖြစ်တာလဲဆိုတော့ရစုနဲ့မဖြူနဲ့တခြား stage show ပွဲတစ်ခုမှာစုံရင်းနဲ့ပေါ့နော်မြန်မာ idols အကြောင်းနေနဲ့စုအမြဲကြီးဖြစ်တယ်ဆိုတဲ့အကြောင်းတွေပြောပြရင်းနဲ့ပြောရင်းစကားဆက်မိရင်ပြောပြရင်းနဲ့အပြင်မှာ live လာကြည့်ပါပုံမိုက်တယ်ဆိုပြီးတော့မဖြူကလည်းဖိတ်တာနဲ့ပေါ့နော်ဒီနေ့လည်းဖုန်းဆက်ပြီးတော့ဖိတ်တော့ရစုမဖြူရဲ့ fashion တွေကိုလည်းလာအားပေးရင်းနဲ့ဒီနေ့မြန်မာ idols ကပြိုင်ပွဲဝင်တွေကိုလည်း live အားပေးရင်းနဲ့လာဖြစ်တာပါရှင်ရင်းခုန်တယ်ကိုဒီဇိုင်နာကြီးဆိုတော့အားပေးရမယ်လေဒီနေ့လည်းသူဖုန်းလဲဆက်သေးရဲ့အဲ့တော့သူအများကြီးအမိုက်စားဖန်တီးထားရလို့လည်းပြောပါရဲ့ရှင်အဲ့တော့မက်ဖြူလည်းဖြစ်တယ်ကွန်မျိုးဆိုးလည်းဖြစ်တယ်ဆိုတော့တကယ်အရမ်းမိုက်မယ်လို့ထင်ပါရဲ့သူတို့ fashion ကလည်းမြန်မာ idols ကြီးရင်းနဲ့အပတ်တိုင်းစောင့်ကြည့်အားပေးရပါပေါ့နော်အဲ့တော့ဒီနေ့ကတော့ကွန်မျိုးဆိုးဆိုတော့ပို့ပြီးတော့လည်းရင်ခုန်ပြီးပါရဲ့ရှင်ဟုတ်ဟုတ်တယ်အရမ်းရရင်နဲ့ fashion နဲ့ပတ်သက်လို့ရှင်သူအဓိကတော့လေတာ fashion sense ကြီးရပေါ့နော် fashion sense ကြီးရပြီးတော့အဲ့ဒီပုံမှာဘယ် fashion ကိုပဲဝတ်လိုက်ဝတ်လိုက်အဓိကတော့ conference ရှိဖို့အရေးကြီးရဲ့ဟိုဒီ fashion ကို conference ရှိနေဝတ်ရဲဖို့အရေးကြီးရဲ့မရှိပါအဲ့လိုအချက်လက်တွေနဲ့အကုန်ပြည့်စုံပါရဲ့ရှင်ဟုတ်အရင်အားပေးပါရဲ့ရှင်ဒီတစ်ခေါက်ကလည်းဟုတ်ဟိုပြိုင်ပွဲဝင်နေတာတကယ်အားရကျန်တဲ့ဆရာကောင်းပြီးတော့အရင်တော်ကြပါရဲ့မရှိပါအားလုံးအရင်ကြိုက်ပါရဲ့အားပေးပါရဲ့ဟုတ်ကဲ့တချင်းပေါ်မှာတုံးတက်တာရဲ့တချင်းအဆိုးဆိုသွားတဲ့သူတွေပေါ်မှာတုံးတက်တာရဲ့ပေါ့အဲ့လို comments တွေကကြတော့ဟိုပေါ့တချို့ဟာတွေကြတော့တချင်းပိုင်းဆိုင်ရာမှာပြောတဲ့အချိန်မှာတော့သူတို့ပညာပိုင်းဆိုင်ရာတွေပေါ့အဲ့အရာကိုလည်းဟိုပညာရပါရဲ့ရှင်ပြီးတော့မှတ်သားစရာလေးတွေစိတ်ထားလေးတွေအယူအဆလေးတွေပေါ့စသဖြင့်သူတို့ရဲ့ comments တွေကပွဲရဲ့ tempo ကိုလည်းအချိန်မြင့်စေပါရဲ့အဲ့တော့အရင်သဘောကျရဲ့သူတို့ရဲ့ comments တွေရောလဲအော်ရှိရပါ့မယ်မျိုးသားပြုလားပြုတယ်၃ယောက်အားပေးပါရယ်ဟာလဲအင်းမြဖြူရယ်ပြီးတော့ S J ရယ်ပြီးတော့မူလာရယ်ပေါ့နော်အစ်ဟုတ်မစူတချင်းအစ်ကကြတော့ဟိုပါပေါ့ဒီနှစ်ကုံလောက်မှမဟုတ်နောက်လာလောက်မှာပေါ့နှစ်ဆန်းလောက်မှာနောက်နှစ်ဆန်းလောက်မှာနေစု single release ပေါ့နော်အဲ့ဒါလေးထပ်ရိုက်ကူးပြီးတော့ထုတ်ဖို့စီစဉ်ရှိပါရယ်ရှင်အမှတ်တရရဲ့အများကြီးရှိရနှစ်လို့ပြောလို့ရပါတယ်အမှတ်တရဆိုတော့ကောင်းတဲ့အမှတ်တရတွေလည်းအများကြီးရှိပါတယ်ကြောက်စရာတွေလည်းအများကြီးရှိပါတယ်စိတ်ဆင်းရဲစရာစိတ်ညစ်စရာကိစ္စတွေစိတ်ဒုက္ခရောက်ခဲ့ရတဲ့အမှတ်တရတွေလည်းအများကြီးရှိပါတယ်ရှင်ဘာဖြစ်ဖြစ်ကောင်းသောအမှတ်တရတွေကတော့ဥမာနေစုတစ်နှစ်ထဲနဲ့တချင်း single release ပေါ့နော်တေးလို့ရရဲ့ကမ်းမဲ့လေရဲ့နေစုထွက်နိုင်ခဲ့တယ်ပရိသတ်တွေအားပေးမှုအထိုင်းလျောက်ရခဲ့ပါတယ်ရှင်ပြီးတော့နေစုမွေးနေ့ကိုလည်းနေစုရဲ့အိမ်မှာပဲပရိသတ်နေစုအရင်ချစ်ပါတယ်ချစ်တယ်ဆိုရဲပရိသတ်တွေနဲ့အတူတူဖြတ်တန်းခွင့်ရရဲ့အဲ့ဒါတွေကနေစုတော့2019အတွက်တကယ်မေ့လို့မရတဲ့အမှတ်တရတွေပါပဲရှင်2020ကတော့နေစုအနုပညာနဲ့ပတ်သက်ပြီးတော့နေစုတချင်းနေပေါ့နော်ဆက်ပြီးတော့ဖန်တီးဖို့ရှိပါတယ်ရှင်ဟုတ်အပေးကြတဲ့ပရိသတ်တွေအတွက်ကတော့နေစုကျေးဇူးအများကြီးတင်ပါတယ်သူတို့တွေကြောင့်လည်းအမြဲတမ်းပေါ့စိတ်သက်သာရရပါတယ်စိတ်ချမ်းသာရပါတယ်စိတ်ချမ်းမြေ့ရပါတယ်ပရိသတ်တွေရှိနေတဲ့အတွက်အခုလိုအဆင်ပြေပြေနေနိုင်တာပါအရှိအမြဲအရှိကိုဆက်သွားဖို့အတွက်ကြိုးစားနေရတူပါဟုတ်ကဲ့ပါမလှည့်ကြည့်ဖြစ်အောင်ပေါ့ခီးကတော့ဒီကြိုင်မှာသွားဖို့ရှိပါရဲ့ရှင်ဟို네 show တွေလည်းခံထားရလဲရှိရဆိုတော့ခီးကတော့ထပ်ဖြစ်မှာပါရှင်ဟုတ် Congratulations ပါလို့ yeah ဒီထက်မကပို့ပြီးတော့ချစ်ကြပါစေလို့သူတို့ကတော့အမြဲတမ်းဆိုနွဲ့နွဲ့ထွေးထွေးချစ်ချစ်ခင်ခင်မိသားစုလိုမျိုးဆက်ဆံပါရဲ့ရှင်ကိုယ့်ရဲ့အမတယောက်လိုညီမတယောက်လိုအရင်ချစ်ခင်ကြပါရဲ့ရှင်အဲ့တိုင်းမှာပဲသူတို့ရဲ့နွေးထွေးမှုတွေကျင်နာမှုတွေအချစ်တွေနဲ့ပဲရှေ့ဆက်နေပါရဲ့ရှင်ဟုတ်အဲ့တော့လည်းကျေးဇူးတင်ပါတယ်ပရိသတ်တယောက်တူးစီတိုင်းရော we love တွေရောအားလုံးပါပေါ့နော်အဲဆိုအများကြီးချစ်ပေးအများကြီးနားလည်ပေးပြီးတော့အများကြီးစာနာပေးပြီးတော့အများကြီးအားပေးရတော့၃ယောက်စလုံးအရန်ကိုဝင်နိုင်ရစေချင်ပါရဲ့ရှင်အရန်လည်းတော်ကြပါရဲ့ဒီနှစ်ကတော့ main ကလေးအစိုးရလည်းရစေချင်ပါရဲ့ရှင်ဟုတ်၃ယောက်စလုံးနဲ့မရင်းနှီးပါဘူးရှင်နေစုကြိုက်လို့အားပေးရပါရှင် personal မရင်းနှီးပါဘူးရှင်ဒီတိုင်းကြိုက်လို့ပါပရိသတ်ကျေးဇူးတင်ပါရဲ့နေစုတို့အခုချိန်နေစုကိုအားပေးနေရချစ်ကြရဲ့နားလည်ပေးရဲ့ပရိသတ်ကြီးကိုကျေးဇူးများကြီးတင်ပါရဲ့ရှင်